အားလုံးပဲမင်္ဂလာပါ for YouTube channel နဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတခါတော့ဒီ Telegram မှာတင်ချမေးခွန်းလေးဖြေလို့ရတဲ့ဒီ bot တစ်ခုနဲ့မိတ်ဆက်ပေးကြပါတယ်အဲ့တော့ဘယ်လိုပဲဖြစ်အပြင်းလဲပြေအောင်တော့လဲနဲ့တွေ့ပြီးသားဖြစ်တာပေါ့နော်ဆိုတော့ဒီမှာ link ကိုလည်းကျွန်တော် description မှာချထားပေးမယ်ပေါ့နော်ဒီ bot ရဲ့ link ကိုတော်တော်လေးမိုက်ပါတယ်ဒါပေမဲ့တင်ချမေးခွန်းဆိုလို့အရင်ဟိုခက်ခဲတဲ့ဟိုပါပေါ့နော်အရင်ခက်ခဲတဲ့ဥစ္စာကြီးလာမှာတော့မဟုတ်ပါဘူးဆိုလိုတာဒီအပိုင်းဂိမ်းတို့နောက်အဲ့လိုမျိုးပေါ့နော်အရင်ခက်ခဲတဲ့ဟာတွေအဲ့လို logarithm တို့ဘာလို့အဲ့လိုဟာကြီးမဟုတ်ပါဘူးဆိုတော့ဘယ်လိုပဲဖြစ်ဟိုအေးစစ်စစ်ဖြေလို့ရတဲ့ဟာမျိုးလေးပေါ့နော်အဲကျွန်တော်မစခင်မှာထုံးစံတိုင်းပဲ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook page မှာလည်း like and follow လုပ်ထားစေရပါတယ်အဲ့ဒါမှသာကျွန်တော်တို့ for YouTube channel ကတင်ဆက်ပေးနေတဲ့နည်းပညာတွေကိုအချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်စလိုက်အောင်ဒီ bot ထဲကိုကျွန်တော်ဝင်လိုက်မယ်ပေါ့နော်ခု Telegram နဲ့ဝင်လိုက်မယ်ဒီ bot ရဲ့နာမည်ကတော့ math teacher ပေါ့နော်ဒီတိုင်းပဲ Telegram မှာ set ရိုက်ချလို့လည်းရပါတယ်အဲ့တော့အခု start button နှိပ်လိုက်မယ်ပေါ့နော် bot ရဲ့ထုံးစံနိုင်မယ်နှိပ်ပြီးသွားရင် /start set at 8:55 choose an activity 1 additions 2 subtractions 3 multiplications 4 divisions received at 8:55 p.m. ဒီမှာအပေါင်းအနှုတ်မြောက်စားရွေးလို့ရတယ်ပေါ့နော် I missed message text box I choose an activity 1 addition 2 subtractions 1 additions plus ဒီမှာ plus ရဲ့ 3 multiplications multiply multiply ပေါ့နော်အပေါင်းရဲ့အမြောက်ရဲ့ 2 subtractions minus အနှုတ်ရဲ့အစားရဲ့ပေါ့နော် 4 divisions divide ဒီထဲမှာ 1 additions plus အခုကျွန်တော်အပေါင်းရဲ့အနှုတ်ရဲ့အမြောက်ရဲ့အစားရဲ့ရှိတယ်ဒီထဲမှာအခုဒီအပေါင်းကိုရွေးလိုက်မယ်ပေါ့နော် message text box ရွေးပြီးရင် show in English US QWERTY keyboard ကိုကဒီမှာ1 digit လား2 digit လား3 digit လားရွေးပေးရမယ်ပေါ့နော်ဒီစေကနန်းတွေပေါင်းတာကိုရွေးမှလားခုကနန်းတွေပေါင်းတာကိုရွေးမှလားရာကနန်းတွေပေါင်းတာကိုရွေးမှလားဆိုတာပေါ့နော် message text box G capital B button အဲ့တော့ဒီမှာ 1 digit English US message text box 1 digit numbers ဒီမှာ1 digit 2 digit 3 digit ဆိုတာရှိရပေါ့နော်ကိုကရာကနန်းဆိုရင်3 digit စေကနန်းဆိုရင်2 digit ခုကနန်းဆိုရင်1ပေါ့နော် 2 digits numbers ကျွန်တော်တို့ဒီမှာကျွန်တော်ရာဒီစေကနန်းကိုပဲလွယ်တကူလုပ်ပြမယ်ပေါ့နော် show in English US QWE message text ကျွန်တော်အဓိကကျွန်တော်ရဲ့သင်ချာ scale ကိုပြချင်တာမဟုတ်ဘူးလေဟုတ်တယ်မလားအဲ့တော့ 6 let's go type stop when you want to stop received 16 plus 15 received at 8:56 p.m. ဒီမှာ15နဲ့16ပေါ့နော်အဲ့တော့ဟိုဖြစ်ချင်တယ်ဆိုရင်ကိုကအဖြစ်ကိုဒီမှာရေးထည့်ပေးရုံပဲပေါ့နော် E capital 3 1 1 ဒီမှာအဖြစ်ကိုရေးထည့်ပေးရုံပဲဖြေမှတ်နေဆိုရင် 0 voice input send ကျွန်တော်ရေးထည့်ပြီးတော့ send လုပ်လိုက်မယ်ပေါ့နော် showing 31 6 3 clapping hand 79 plus 79 clapping hands correct received at 8:57 p.m. ဒီမှာကျွန်တော်အဖြစ်ရေးထည့်လိုက်တော့ 31 sent at 8:57 p.m. seen ဒီမှာ correct ဆိုပြီးတော့ပြောတယ်ပေါ့နော် clapping hands correct received at 8:57 မှန် p.m. တယ်လို့ပြောတယ်ပေါ့နော်ပြီးရင်သူနောက်ထပ်ပုတ်စာတစ်ခုချပေးတယ် 79 plus 79 received at 8:57 p.m. 89နဲ့89နဲ့ပေါင်းတာပေါ့နော်ဒါမှတော့အခုကျွန်တော်ရက်ချင်တယ်ဆိုရင် A capital stop လို့ရိုက်လိုက်ရုံပဲ Z capital D capital S capital S R E R T add 9 E O stop E stop stop လို့လိုက်ရိုက်ပြီးတော့သူ clap it 7 send ပို့လိုက်ရုံပဲပေါ့နော် show in English US 70 English အဲ့ဆိုရင်ကိုဘယ်လောက်ရာခိုင်နှုန်းမှန်တယ်ဆိုတာကိုပြောတယ်ပေါ့နော်အခုကတော့တပုတ်ထဲတွက်ထားလို့ကိုကအပုတ်20 30လောက်တွက်တယ်ဆိုရင်အဲ့ထဲမှာဘယ်နှပုတ်မှန်တယ်ဆိုတာကိုသူရာခိုင်နှုန်းနဲ့ပြောတယ်ပေါ့နော် stop sent at 8:57 p.m. Your real correct answers is 100% for level addition 2 party popper received at 8:57 p.m. ဒီမှာ 100% မှန်တယ်လို့ပြောတယ်ပေါ့နော်ဒါတော့တပုတ်ထဲတွက်တာမလို့ပေါ့နော်အဲ့တော့အခုဒီမှာ group channel odd save messages odd mask ထွက်သွားသေး 1 additions plus ဒီမှာအဲ့လိုမျိုး stop လုပ်လိုက်ရင်ပြန်ပြီးရွေးလို့ရတယ်ပေါ့နော် plus ဒီအပေါင်းနှုတ်အမြောက်စားနေရောရရောက်သွားတယ်အဲ့မှာ 2 subtractions minus 8:58 p.m. ကျွန်တော်တော့ဟိုဟာပေါ့ထပ်ပြီးတော့ဟိုမဖြစ်ပြတော့ဘူးဗျာ One UI home နောက်ထပ်အနှုတ်တွေအမြောက်တွေအစားတွေကိုကျွန်တော်တွက်မပြတော့ဘူးဒီသဘောပဲအနှုတ်ဆိုရင်လည်းခုနဒီနေရာမှာအပေါင်းနှုတ်မြောက်စားရှိနေမှာအနှုတ်ရွေးလိုက်ရင်လည်းအဲ့လိုပဲသူဟို1 digit လား2 digit လား3 digit လားရွေးခိုင်းမယ်ပေါ့နော်အဲ့ဒါဆိုရင်ကိုကြိုက်တဲ့ဟာကိုရွေးပြီးတော့ခုနသူကမေကွန်ပို့လိုက်ရင်ကိုက
အဖြေပြန်ပြီးစာရိုက်ထည့်ပြီးတော့သူ့ကိုပို့ရုံပဲပေါ့နော်မှန်တယ်မှားတယ်ပြောတယ်မှားတယ်ဆိုရင်လည်းအဖြေမှန်အောင်ပြောတယ်ပေါ့နော်အဲ့တော့ဒီနေ့အတိုင်းပဲပေါ့နော်ဒီမှာအမြောက်နဲ့အစားတော့နည်းနည်းခတ်မှာပေါ့အမြောက်ဆိုရင်ဒီ10ကနန်းအထိကတိတ်ပြဿနာမရှိသေးဘူးပေါ့နော်10ကနန်းဆိုရင်သူဟိုမှာ90ကို65နဲ့မြောက်တာတော့ကတော့အဲ့လိုမျိုးတွေပေါ့နော်10ကနန်းဆိုရင်ရာကနန်းဆိုရင်တော့နည်းနည်းပြဿနာတက်ရင်တက်မယ်ပေါ့နည်းနည်းပြဿနာဆိုတာဟိုလိုပြဿနာမဟုတ်ပါဘူးတွေ့တာနည်းနည်းကြာမှာကိုပြောတာပေါ့နော်ကျွန်တော်ကတော့အဓိကတင်ညာဒီအဲ့လိုမျိုးတွေအမြောက်တွေအစားတွေကိုရာကနန်းတွေပါပြနေဟိုတွက်နေတာနဲ့ကြာမှာစိုးလို့ပေါ့နော်အဲဒါကြောင့်လွယ်တကူပဲပြတာဖြစ်ပါတယ်အဲ့တော့အားလုံးလည်းသဘောပေါက်မယ်လို့မျှော်လင့်ပါတယ်ဘာမှလည်းခက်ခဲမရှိဘူးပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုတော့လောက်ပါပဲဒီနေ့ဗီဒီယိုကိုသဘောကျတယ်ဆိုရင်like လုပ်ခဲ့ဖို့နဲ့တကယ်ချင်းတွေကိုလည်း share ပေးကြဖို့ပြောရင်းနဲ့ပဲကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်မယ်ဗျ